တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတဲ့ဖိလစ်ပိုင်တောင်ပိုင်းမရာဝီဒေသမှာတိုက်ခိုက်နေတဲ့အစွန်းရောက်တပုံအဖွဲ့အပေါ်ဒုတိယစစ်စင်ရေး၄ရက်တာကာလအတွင်းမလေးရှားလူမျိုး၃ဦးကယ်တင်နိုင်ခဲ့ပါတယ်။အဲ့ဒီစစ်စင်ရေးကာလအတွင်းအပူ၁၀ရက်တပုံအဖွဲ့ကဖမ်းဆီးထားတဲ့မလေးရှားလူမျိုး၃ဦးကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကကယ်တင်နိုင်ခဲ့တယ်လို့ဖိလစ်ပိုင်စစ်ဘက်ကဇွန်လ၅ရက်နေ့မှာသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီမလေးရှားလူမျိုး၃ဦးဟာပြီးခဲ့တဲ့၈လလောက်ကတင်မော်တစည်းပေါ်ကနေဖမ်းဆီးခံခဲ့ရတာဖြစ်ပြီးပြီးခဲ့တဲ့သတင်းဘက်ကပင်လယ်တွေကကယ်ဆယ်ခဲ့ရတဲ့မလေးရှားလူမျိုး2ဦးနဲ့ပါဆိုဖမ်းဆီးခံထားရတဲ့မလေးရှားလူမျိုးတယောက်မှမကြံတော့ပါဘူးလို့စစ်ဘက်ကသတင်းထုတ်ပြန်ခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းကျွန်းတွေကတောနက်ထဲကနေပြည်ပအဆက်တွေနဲ့အတူလက်နက်တွေတပ်ဆင်ထားတဲ့ပျောက်ကြားတပုံတွေဟာကုန်လေတွေတုံးပြီးလာရောက်တိုက်ခိုက်နေကြတာဖြစ်ပါတယ်လို့ AFP သတင်းဌာနကဖော်ပြပါတယ်။အဖွဲ့ခွဲတွေပြန့်ကျဲနေပေမဲ့စူးစိမှုရှိတဲ့ပျောက်ကြားတပုံတွေဟာဖိလစ်ပိုင်စစ်ဘက်ရဲ့အန္တရာယ်ရှိတဲ့ရန်သူဖြစ်ကြောင်းသက်သေပြနေကြပါတယ်လို့နိုင်ငံခြားသတင်းဌာနတွေကရေးသားဖော်ပြကြပါတယ်။ပြီးခဲ့တဲ့၈လအတွင်းတပုံအဖွဲ့ဖမ်းထားတဲ့တစားခံတွေထဲမှာဂျာမန်လူမျိုး2ဦးနဲ့ကနေဒါလူမျိုး2ဦးပါဝင်ခဲ့ပါတယ်။နောက်ထပ်ဖမ်းဆီးခံရသူတွေထဲမှာဟော်လန်နိုင်ငံသားတွေ၊အင်ဒိုနီးရှား၊ဖိလစ်ပိုင်နဲ့ဂျပန်နိုင်ငံသားတွေကြန့်ရှိနေသေးတယ်လို့စစ်ဘက်ဆိုင်ရာကပြောပါတယ်။အခုလိုပူစီရဖြစ်ပြန်ပေးဆွဲမှုဟာနိုင်ငံတော်အတွက်အဆက်ရစရာလောက်ရတာဖြစ်ကြောင်းကာကွယ်ရေးဝန်ကြီးဒယ်ဖင်လိုရန်ဇာနာကမကြသေးမီကမှတ်ချက်ပေးပြောဆိုခဲ့ပါတယ်။